တော်နေတယ်။ညဘက်စကန်ချနေတော့ဥပတယောက်ရုတ်တရက်ပျောက်သွားခဲ့ပါတယ်။ညသကောင်ရံမှာကျွန်တော်လန့်နှိုးလာတော့ဘေးနားမှာဥပကိုမတွေ့ရတော့ဘူး။မိဘကလည်းငေးလို့နေပါဖြစ်နေပြီ။မနက်မိုးလင်းတော့သူ့ကိုလိုက်ရှာရင်းနဲ့မြေကမ်းဘေးမှာသွေးခွက်တွေနဲ့ပြတ်ထွက်နေတဲ့ဥပရဲ့လက်ကောက်ဝဲတစ်ခုကိုတွေ့လိုက်ရပါတယ်။ကျွန်တော်ရင်ထဲမှာအေးဆက်သွားပြီးတော့အကြောက်တရားကတကိုယ်လုံးကိုလွှမ်းမိုးသွားတယ်။ဒါတရိษံတစ်ကောင်ကိုက်ဖြတ်ထားတာမဟုတ်ဘူးဆိုတာသိကြနေပါတယ်။လက်ကောက်ပေါ်မှာချွန်ထွက်တဲ့အရာတစ်ခုနဲ့ပိုင်းပြတ်ထားတဲ့ဒဏ်ရာကိုတွေ့နေရတယ်။အနီးနားကခြုံပုတ်တွေမှာလည်းသွေးတွေစွန့်ထင်းနေပြီးတော့တစုံတစ်ယောက်ကအတင်းဆွဲခေါ်သွားတဲ့လမ်းကြောင်းတစ်ခုကိုတွေ့လိုက်ရပါတယ်။ကျွန်တော်ချက်ချင်းပဲနောက်ကိုပြန်လှည့်ပြေးဖို့ကြိုးစားခဲ့တယ်။ဒါပေမဲ့လမ်းတွေမှားယွင်းနေခဲ့ပြီ။ကြောက်စိတ်ကြောင့်တန်းလိုက်အိမ်မြောင်ကိုကြည့်ဖို့တော့သတိမရတော့ဘဲနဲ့တောနက်ထဲကိုပို့ပြီးတော့တိုးဝင်မိသွားတယ်။အဲဒီအချိန်မှာပဲအဝေးစီကနေပြီးတော့ဒိုးဆန်းတဲ့အတန်တွေကိုစတင်ကြားလိုက်ရပါတယ်။တုံးတုံးနဲ့တက်သားစီပိုင်းတွေကိုရိုက်ခတ်နေတဲ့အတန်တွေဟာတောကြီးတစ်ခုလုံးပဲ့တင်ထွက်သွားပါတယ်။အတန်ကလှုံခုံတဲ့အပြိုင်စီးကြကြထွက်ပေါ်နေတယ်။အဲဒီနောက်မှာတော့လူအများကြီးပေါင်းဆက်အော်ဟစ်နေတဲ့တန်မြိုင်အတန်ကြီးထွက်ပေါ်လာပါတယ်။အတန်တွေကတဖြည်းဖြည်းနဲ့နီးကပ်လာတယ်။ကျွန်တော်ကတော့တစ်ပင်ကြီးတစ်ပင်ရဲ့အကွယ်မှာပုံရင်းနဲ့အသက်ရှူဖို့ကိုတော့မေ့နေခဲ့ပါတယ်။ခဏကြာမှတော့ခြုံပုတ်တွေကြားထဲကနေလူရိတ်တွေထွက်ပေါ်လာပါတယ်။ကျွန်တော်မြင်လိုက်ရတဲ့မြင်ကွင်းကြောင့်ရင်ထဲမှာထိတ်လန့်ဖြစ်သွားခဲ့ပါတယ်။သူရဲ့ခန္ဓာကိုယ်တွေမှာအဝတ်စားတွေမရှိဘဲနဲ့ရှင်စေးတွေသွေးတွေလူးကျန်နေကြတယ်။မျက်နှာတွေမှာလည်းထူးဆန်းတဲ့ဆေးမင်ကြောင်အနီရောင်တွေကိုထိုးထားပါတယ်။သူရဲ့သွားတွေကတရိษံတွေလိုမျိုးချွန်ထက်နေအောင်သွေးထားကြပါတယ်။လက်ထဲမှာလည်းချွန်ထက်တဲ့အလှမ်းလေးအယိုးတွေနဲ့လှုပ်ထားတဲ့ဓားတွေကိုကင်ဆောင်ထားကြတယ်။အစိုးရဆုံးကတော့သူတို့ရဲ့လေပင်မှာဆွဲထားတဲ့ဆွဲကြိုတွေပဲ။အဲ့ဒီကလူသားတွေရဲ့လက်ချောင်းတွေလက်ပြန်ရိုးတွေနဲ့လှုပ်ထားတဲ့ဆွဲကြိုတွေဖြစ်နေပါတယ်။သူတို့တွေကတယောက်ရဲ့ပခုံးပေါ်မှာတော့အောင်ပြတ်နေတဲ့လူခန္ဓာကိုယ်တစ်ခုကိုထမ်းထားပါတယ်။အဝိဇ္ဇာကျွညံ့နေရဒါဟာလမ်းပြဥပါဆိုတာကျွန်တော်ချက်ချင်းသိလိုက်ရတယ်